တော့ပိတ်ရက်မှာကြည့်ဖို့လို့အတွက်ကျွန်တော် psychology နဲ့ပတ်သက်ပြီးတော့တတော်တော်လေးလုပ်ပေးထားမယ်ပေါ့နော်။မကြသေးခင်ကမှ Coursera ကနေပြီးတော့ free အခမဲ့ access ပေးထားတဲ့ဒေတာကတူကနေပြီးတော့သင်ကြားတဲ့ introduction to psychology course လေးကိုကျွန်တော် certificate ရသွားပြီ။အရန်စိတ်ဝင်စားတဲ့ဘာသာရပ်လည်းဖြစ်တယ်။အရန်လည်းသင်ပြမှုကောင်းတဲ့အတွက်ကြောင့်မလို့ကျွန်တော်အဲ့ဒါလေးကို course review လေးပြောရင်းနဲ့ထားတဲ့ပုံစံလေးတွေနည်းနည်းပတ်ပတ်ဝင်ရခြင်းနဲ့ course မှာက module 6ခုပါတယ်။ပထမ module မှာကျွန်တော်တို့ကအုံနောက်အကြောင်းကိုသင်ရတယ်။โอเค psychology ဆိုပြီးတော့ဘာဖြစ်လို့အုံနောက်အကြောင်းကိုသင်ရတာလဲဆိုတော့ဒီအနောက်တိုင်းအတွက်ကစိတ်တည်အုံနောက်ပဲဒီ approach နှစ်ခုကိုခြားရှင်းပြထားတယ်ပေါ့နော်ပထမ approach က materialism လို့ခေါ်တဲ့ရုပ်ဝါဒီအနောက်တိုင်း approach ဒီရုပ်ဝါဒီဝါဒဖြစ်တယ်ဘာသာတရားတွေရဲ့ approach ချင်းကမှုဒီခန္ဓာကိုယ်ကခန္ဓာကိုယ်ပဲဒါပေမဲ့စိတ်ကလည်းရှိတယ် spirit body ဆိုပြီးတော့နှစ်ခုရှိတာအုံနောက်ဆိုတဲ့ဒီအသားတုံးကြီးတွေကနေပြီးတော့စိတ်ကိုသူတို့ကခွဲခြမ်းစိတ်ဖြာပြီးတော့လေ့လာတာဖြစ်တယ် brain က active မဖြစ်တော့လို့ရှိရင် mental life ဆိုတဲ့စိတ်ကလည်းသေဆုံးသွားတာပဲအုံနောက်ဒီစိတ်ကြီးပါဆိုပြီးတော့ယုံရလောက်တဲ့အထောက်ထားတွေ evidence တွေအများကြီးရှိတယ်အဲသူတို့အတွက်လူတွေတွေးသမျှခေါ်သမျှစဉ်းစားသမျှတုံ့ပြန်သမျှကြံစည်သမျှအရာအားလုံးကဒီအုံနောက်ထဲမှာပဲသူတို့အဖြေရှာတယ်အဖြေအများကြီးကိုလည်းတွေ့တယ်ပေါ့နော်အဲအုံနောက်မှာသူတို့ neuronsဘီလီယံနဲ့ချီပြီးတော့ရှိတယ်အဓိကအဖြစ် neuron 3ခုရှိတယ်အဲ့ neuron 3ခုထဲမှာပထမတစ်ခုက sensory neuron လို့ခေါ်တဲ့ပြင်ကဒုက္ခကြီးအကြောင်းကို translate တဲ့အာယုံခံတဲ့ neurons တွေရှိတယ်ပြီးလို့ရှိရင်အဲ့ဒီ sense လို့တဲ့ information နဲ့အညီအောင်ဒီခန္ဓာကိုယ်ရဲ့လှုပ်ရှားမှုတွေပြန်လဲတုံ့ပြန်ပြောဆို motor neuron ဆိုပြီးရှိတယ်ပြီးတော့အဲ့ဒီ motor neuron နဲ့ sensory neuron တွေကိုအပြန်အလှန်ဆက်သွယ်ပေးတဲ့ဒီ inter neuron ဆိုပြီးတော့ရှိတယ်အဓိကအဖြစ် neuron 3ခုရှိတယ်ပေါ့နော်ပြီးတော့ကျွန်တော်တို့စိတ်ပညာရဲ့ရှေးဦးဖခင်ကြီးတွေလို့ဆိုလို့ရတဲ့ Sigmund Freud B.F. Skinner တို့ရဲ့ theory တွေတို့ရဲ့သုတေသနတွေတွေရဲ့စိတ်ကိုမြင်မုံမြင်နည်းတွေပေါ့နော်ပြောသွားတယ် Sigmund Freud ရဲ့ theory တော်တော်များများကတော့ဒီနေ့ခေတ်စိတ်ပညာလောကမှာပယ်ခံရရပေါ့နော်ဒါပေမဲ့ဉာဏ်ကိုလွှမ်းမိုးမှုကြီးတဲ့ပညာရှင်တယောက်ဖြစ်တဲ့အတွက်ကြောင့်မလို့သူ့အကြောင်းထည့်သွင်းသင်နေရတော့မယ်ဒီနေ့ခေတ်ဒီနောက်ပြီး module 2မှာဆိုလို့ရှိရင်ကျွန်တော်တို့က developmental psychology အကြောင်းကိုသင်ရတယ် developmental psychology ဆိုတာကကျွန်တော်တို့ကလေးတငယ်လေးတွေဘယ်လိုမျိုးစိတ်အလုပ်လုပ်လဲဆိုတာပြောကလေးတငယ်လေးတွေကနေလူကြီးဖြစ်လာတဲ့အထိစိတ်ကဘယ်လိုမျိုးဖွံ့ဖြိုးတိုးတက်လာလဲဆိုတာမျိုးသင်ရတာဖြစ်တယ်ကလေးလေးတွေရဲ့စိတ်ကိုသူတို့ကဘယ်လိုလေ့လာလဲဆိုတော့ကလေးလေးတွေရဲ့ eye movement လို့ခေါ်တဲ့မျက်လုံးအကြည့်ပေါ့နော်ကလေးလေးတွေကတစ်ခုခုကို shock ရသွားပြီးတစ်ခုခုကိုငြိမ်ကြီးနိုင်ဖြစ်ပြီးတစ်ခုခုကိုသဘောကျပြီဆိုရင်သူတို့ကကြာကြာကြည့်တယ်သူတို့စိတ်ဝင်စားတဲ့အရာသူတို့မကြိုက်တဲ့အရာသူတို့ထင်တဲ့အတိုင်းဖြစ်တဲ့အရာတမယိုကျအရာတွေဆိုရင်သူတို့ကမျက်နှာလွှဲလိုက်တယ်ပေါ့နော်အဲ့လိုမျိုးအချက်လေးတွေ eye movement နဲ့အဓိကကြည့်တယ်စမ်းသပ်ချက်တွေရသိလာရတာကလူတယောက်ကိုလုံးဝ perfectly native speaker တယောက်လိုမျိုးဘာသာစကားတစ်ခုကိုလုံးဝ perfect ပြီးပြည့်စုံအောင်ကျွမ်းကျင်စေခြင်းလို့ရှိရင်အနည်းဆုံးလာတာကနေစပြီးတော့အများဆုံး3နှစ်အရွယ်မှာစပြီးတော့သင်ကြားပေးတဲ့ဆိုသူတို့ရဲ့စံသက်ချက်တွေရသိလာတယ်တက်နိုင်သလောက်တော့ဒီရှုပ်ထွေးခဲရင်းတဲ့ပညာရက်ကိုအလွယ်ကူဆုံးအကျိုးရှင်ဆုံးနဲ့အမြန်ဆုံးနည်းလမ်းနဲ့ရှင်းပြဖို့ကြိုးစားမယ်ပေါ့နော်ဒါပေမဲ့ဘူးရင်သင်ကြားမှုလောက်ကတော့ဒေါင်းစီစီနဲ့ပြည့်စုံနိုင်မှာမဟုတ်ဘူးဘယ်လိုအချိန်ရှိတယ်အခွင့်အရေးရှိတယ်ဆိုရင်တော့မူရင်းသင်ခန်းစာပဲလေ့လာလိုက်စားဖို့လို့အတွက်ကျွန်တော်တွန်းအားပေးချင်ပါတယ်တို့ဒီ module 3မှာဆိုလို့ရှိရင် perception အကြောင်းသင်ရတယ် perception ရဲ့ attention ရဲ့ပြီးတော့ memory ရဲ့အဲ့ဒီအကြောင်းသုံးခုသင်ရတယ်တို့သုံးခုကလည်းဆက်ဆက်နေတာဖြစ်တယ် perception ကိုမြန်မာပြည်ထောင်မှာကတော့သိမြင်နိုင်ကြင်လို့အဓိပ္ပာယ်ဖွင့်ဆိုထားတယ်အဓိကကတော့ဒီဘောပင်ကိုမြင်တဲ့အခါမှာဘောပင်လို့သိမြင်နိုင်တယ်ဒါတွေအကုန်လုံးက perception နဲ့မှာပါတယ်အဲ့တော့အဲ့ဒါ perception of object ပေါ့နော်ကျွန်တော်ဒီအရာဝတ္ထုတွေရှိမယ်လူတွေရှိမယ်အဲ့ဒီအရာဝတ္ထုတွေလူတွေကဘယ်နေရာမှာရှိလဲဘာတွေလုပ်နေလဲဘယ်သူကဘယ်နေရာမှာလဲဒီ object ကဘာ object လဲစသဖြင့်ပေါ့နော်ဥပမာရုပ်ရှင် scene တစ်ခုကိုပဲကြည့်ကြည့်ဓာတ်ပုံကားချက်ဓာတ်ပုံပကြီးကားတစ်ခုကိုပဲကြည့်ကြည့်ကျွန်တော်တို့ကအဲ့ဒါကိုတန်းပြီးသိရလေပုံမှန်အဖြစ်အကြံပြန်တွေးကြည့်လိုက်မယ်ဆိုရင်တော့သိမှာပဲဒါကထူးဆန်းတဲ့ကိစ္စမဟုတ်ဘူးလို့မြင်မှာပဲအခုဒီကြည့်နေတဲ့လူတွေမှာဆိုရင်လူကိုတွေ့တယ်မျက်မှန်တွေ့တယ်စပွဲတွေ့တယ်ဖုံးတွေ့တယ်ပြီးတော့လူကဘယ်လိုနေရာမှာစပွဲကအောက်မှာဖုံးကဘယ်နေရာမှာလဲဆိုရဲဟာတွေအကုန်လုံးကိုသိမြင်နားလည်နေတယ် passive လုပ်နိုင်နေရပေါ့နော်ဒါတွေကမရောကြတွေးကြည့်လို့ရှိရင်လက်ကူတယ်အထူးဆန်းမဟုတ်ဘူးလို့ထင်ရပေမဲ့တကယ်တမ်းကျတော့အင်မတန်ကိုထူးဆန်းတဲ့အရာတွေဖြစ်တယ်ဥပမာဒီဘောပင်ကစပွဲရဲ့ဗန်နာလေးမှာရှိတာဒီဖုံးကကျွန်တော်ရဲ့ရှေ့မှာရှိရလားဘေးမှာရှိရလားနောက်မှာရှိရလားစသဖြင့်ပေါ့နော်အဲ့ဒါတွေအကုန်လုံးကိုအကြည့်တစ်ချက်ထင်းနဲ့အလိုလိုသဘောပေါက်တာဖြစ်တယ်အဲ့ဒီအလိုလိုသဘောပေါက်ခြင်းကအခုခေတ် AI ကွန်ပျူတာနဲ့တီထွင်လို့ကိုမရနိုင်သေးဘူးနောက်ကြရင်တော့တီထွင်လို့ရရင်ရလာမှာပေါ့နော်ဒါပေမဲ့ဒီ AI robot တွေမှာပဲဖြစ်ဖြစ်ကွန်ပျူတာတွေမှာပဲဖြစ်ဖြစ်ဒီ object recognition လို့ခေါ်တဲ့အရာဝတ္ထုတွေကိုမြင်မြင်လိုက်တာနဲ့ပေါ့ object လည်းတီးတဲ့ဟာတယောက်ကိုကြည့်ပြီးတော့ဒီလူရဲ့နောက်မှာစာအုပ်ရှိရလားဒီလူရဲ့အရှိမဖုန်းရှိရလားဘေးမှာရှိရလားအစားအသောက်အဲ့လိုမျိုးနေရာကိုတီးတဲ့ပညာပြီးရင်ဒီလူကဘာလုပ်နေရလဲဘောပင်ကိုင်းနေရလားစကားပြောနေရလားအရာအားလုံးကို recognize ဖြစ်တဲ့ perception လို့ခေါ်တဲ့လူတွေရဲ့သိမြင်
ားလည်မှုဟာအမတန်ကိုရှုပ်ထွေးတဲ့ဖြစ်စဉ်ကြီးပါပြည်ပြဆုံးနဲ့တိမြင်နားလည်မှုတစ်ခုဆိုတာလောကကြီးအကြောင်းကိုမှန်းဆမှုတွေပါတယ်ငါကတော့ဒါကိုဒီလိုဖြစ်မယ်လို့မှန်းတယ်ဆိုပြီးတော့အဲ့လိုမျိုးမှန်းတာမဟုတ်ဘူးမသိစိတ်ကနေမှန်းလိုက်တဲ့အရာဖြစ်တယ်ဥပမာကျွန်တော်တို့အဝိုင်းဆိုတဲ့ဒီ circle တစ်ခုကိုမြင်တယ်ဒါပေမဲ့အဲ့ circle ကကျွန်တော်တို့နဲ့ဘလောက်ဝေးတဲ့နီးတဲ့ဆိုတာကိုကျွန်တော်တို့ကခံမှန်းရတာဖြစ်တယ်ဥပမာညဘက်မှာကျွန်တော်တို့လာယူမြင်တယ်အဲ့လာကျွန်တော်တို့နဲ့နှစ်ပေကွာမှာရှိမနေဘူးသုံးပေကွာမှာရှိမနေဘူး15မိုင်ကွာမှာရှိမနေဘူးစက်ချဝလာပြင်ပမှာရှိနေရလားဆိုတာမျိုးကျွန်တော်တို့က gas လောက်တာဖြစ်တယ်ဒါပေမဲ့ဒါတွေအကုန်လုံးကိုမသိစိတ်ကနေ auto လုပ်နေတာဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ဒီစိတ်ထဲမှာတစ်ခါမှတောင်ဒါတွေကအင်မတန်ခဲရင်းရှုပ်ထွေးတဲ့ခံမှန်းစားမှုတွေပါလားလိမ့်မှုတွေပါလားဆိုတာကိုတစ်ခါမှတောင်ကျွန်တော်တို့မစဉ်းစားမိဘူးကြောင်မလားတစ်ခုခုကိုမြင်လိုက်တာနဲ့ဘာမှန်းမျိုးလုံးနဲ့မှခဏလေးတိလိုက်တာပေါ့နော်ကျွန်တော်တို့ကဒီအမြင်အာရုံမှာပဲဖြစ်ဖြစ်အခြားအမှဖြစ်ဖြစ်တစ်ခုခုကြားလိုက်တာနဲ့ဘာကြားလိုက်မှန်းသိတယ်အဲ့ခဏလေးတွေအတွင်းမှာအလုံးလုံးတဲ့ memory ကိုကျွန်တော်တို့က sensory memory လို့ခေါ်တယ်အဲ့ memory ကနေတစ်ဆင့်ခဏတာ short term ဖုန်းနံပါတ်ကိုမှတ်လိုက်ဘယ်နဲ့လောက်တော့1 5ခု8 5 8အဲ့လိုမျိုးတွေကိုမှတ်လိုက်တာလေအဲ့ဒါ short term memory ရေလိုမှတ်ဉာဏ်ဖြစ်တယ် long term memory တွေမှာကျတော့ကျွန်တော်တို့ကဥမာငယ်တငယ်ချင်းတယောက်ကိုမြင်တဲ့အခါမှာဒါငါရဲ့ငယ်တငယ်ချင်းပဲဆိုတာမျိုးမှတ်မိတာ long term memory လို့ခေါ်တဲ့ရေရှည်မှတ်ဉာဏ်တွေထဲမှာမျက်နာတွေပါတယ်ငငယ်ကကြောက်ဘူးတဲ့ပုံမြင်တွေပါတယ်ကျွန်တော်တို့အပါတရားရင်မောဘူးခဲ့တဲ့ဟာတာတွေပါမယ်ဘရိုတင်ကြခဲ့ဘူးတဲ့ကြပြားတွေစတဲ့အကုန်ပါမယ်ပေါ့နော်ဒီ short term memory ကကြတော့ limited ဖြစ်တယ်ရှေ့ဟာကိုမှတ်ပြီးလို့ရှိရင်နောက်ကဟာထပ်ဝင်လာလို့ရှိရင်ရှေ့ဟာကိုမိသွားရတာမျိုးရှိတယ်ဒါပေမဲ့ long term memory မှာကကျွန်တော်တို့က unlimited ဖြစ်တယ်အကန့်အသတ်မရှိမှတ်မိနိုင်စွမ်းရှိတယ်ပေါ့နော် perception လို့ခေါ်တဲ့သိမြင်နားလည်မှုကနေ memory လို့ခေါ်တဲ့မှတ်ဉာဏ်တွေကိုဝင်သွားဖို့ကကျွန်တော်တို့ကြားထဲမှာတစ်ခုလို့ရတယ်အဲ့ဒါပါလဲဆိုတော့ attention ဖြစ်တယ်အာယုံစူးစိုက်တဲ့အရာတစ်ခုမှသာကျွန်တော်တို့ကမှတ်ဉာဏ်တွေကိုဝင်သွားနိုင်တာဖြစ်တယ်ကိုယ့်ရဲ့အာယုံစူးစိုက်မှုတွေက auto ဖြစ်တယ်ဥပမာအဖြူထဲမှာအမဲဇက်လေးတွေ့ရင်အဲ့ဒီအမဲဇက်လေးကိုသတိပြုမိကြတယ်အဲ့လိုမျိုးအာယုံစူးစိုက်မှုမျိုးကကြတော့ auto ဖြစ်တယ်ဒါပေမဲ့အမဲဇက်တွေကြားထဲမှာမှအမဲရောင်၄000လေးကိုရှာပါဆိုတာမျိုးကကြတော့အဲ့လိုအာယုံစူးစိုက်မှုမျိုးကကြတော့တေချာအာရင်စိုက်ထုတ်ပြီးတော့စူးစိုက်ရတဲ့ attention မျိုးဖြစ်တယ်သိမြင်နားလည်လိုက်တဲ့အရာတစ်ခုကိုမှတ်ဉာဏ်တွေကိုပို့ချင်လို့ attention ဆိုတာအာယုံစူးစိုက်မှုလို့ပါတယ်အာယုံစူးစိုက်မှုအလုံးလုံးပုံတွေဒီမော်ဂျူမှာသင်ရတယ်ပေါ့နော်မော်ဂျူ4မှာဆိုလို့ရှိရင် emotion တွေအကြောင်းသင်ရတယ် emotion တွေကဘာကြောင့်အရေးကြီးရလဲသူက emotion မရှိရင်ကောင်းလိမ့်မယ်လို့ထင်လက်ချလေးရှိတယ်ဒါ Star Wars စကားတွေထဲမှာဆိုလို့ရှိရင် emotion မရှိတဲ့ captain ဆိုရင်စုံမချက်တွေအရင်ကောင်းတယ် AI ကဘာဖြစ်လို့စုံမချက်တွေအရင်ကောင်းတာလဲ emotion မရှိလို့အစသဖြင့်ပေါ့နော် emotion တွေဒီကျွန်တော်တို့ရဲ့ survival ခေါ်တဲ့ရှင်သန်ရည်ထင်မှုလို့အတွက်လိုအပ်လို့ဖြစ်ပေါ်လာတဲ့ evolve ဖြစ်လာတဲ့ရှုပ်ထွေးနေနေတဲ့စနစ်တစ်ခုဖြစ်တယ်ပြဒနာတွေဖြည့်ရှင်းမှုလို့အတွက်ဖြစ်တယ်အဲ့ emotion တွေဒီ culture လို့ခေါ်တဲ့ယဉ်ကျေးမှုကမိုးတယ်တရားမြတ်တမှုနဲ့ဥပဒေမရှိတဲ့ culture မျိုးတွေမှာဆိုရင်ကိုယ့်အောင်ကိုယ်ကိုပြီးဖြည့်ရှင်းရတဲ့မတရားမှုတွေရှိရဲအဲ့လိုလူမျိုးတွေကပို့ပြီးတော့ဒီစိတ်ခံစားချက်ပိုပြင်းထန်တယ်ပေါ့နော်လူမျိုးတစ်မျိုးရဲ့ culture ဒီအဲ့လူမျိုးရဲ့စိတ်ခံစားမှုကိုယ်ရည်ကိုယ်သွေးတွေအများကြီးလွန်မှုပါတယ်ဂျူ5မှာဆိုလို့ရှိရင်ကျွန်တော်တို့ရဲ့ကွဲပြားခြားနားမှုတွေပေါ့နော်လူသားမျိုးနွယ်တစ်ခုအနေနဲ့ကျွန်တော်တို့လူသားမျိုးနွယ်ရဲ့ရေဘူးရတမ်းမြင်အချက်တွေတူညီတဲ့အချက်တွေအကုန်လုံးကိုပြောသွားပြီအဲ့တော့မတူညီတဲ့အချက်တွေကဘာတွေလဲဆိုရင်ကျွန်တော်မတူညီတဲ့အချက်တွေအများကြီးပဲတယောက်နဲ့တယောက်လင်းကြီးခံရမှုကြီးမတူဘူးကြားမမတူဘူးလူမျိုးစုပြောတဲ့ဘာသာစကားပါတကူမှမတူဘူးအဲ့ကွာပြားချားမှုတွေထဲမှာအဓိကကွာချားမှုတွေက personality လို့ခေါ်တဲ့ကိုယ်ယူကိုယ်သွေးနဲ့ intelligence လို့ခေါ်တဲ့ဉာဏ်ရည်ဉာဏ်သွေးတွေပေါ့နော်အဲ့ဒါတွေကမတူကြဘူးဒါပေမဲ့များသောအားဖြင့်သိပ္ပံပညာရှင်တွေစံသွတ်တရှိတာကဒီ personality နဲ့ intelligence ပေါ်မှာ gene လို့ခေါ်တဲ့မျိုးပိစားရဲ့လွမ်းမှုက50ရာခိုင်နှုန်းလောက်ရှိတယ်ကျွန်တော်50ရာခိုင်နှုန်းကတော့သူတို့လောကကြီးတဲကိုဝင်တဲ့အချိန်ပေါင်းဖော်တဲ့ပတ်ဝန်းကျင်ရဲ့လွန်မှုမှုလို့သူရှိရတယ်ပေါ့နော်ပထမ50ရာခိုင်နှုန်းကတော့မျိုးဗီဇာကြောင့်ဖြစ်တယ်ကျွန်တော်50ရာခိုင်နှုန်းကတော့သူ့ရဲ့ကိုယ်ပိုင်တိစောက်မှုဖြစ်တယ်ဒါမှမဟုတ်သူပေါင်းဖော်တဲ့သူရဲ့ peers လို့ခေါ်တဲ့သူနဲ့ရွယ်တူပေါင်းဖော်ပေါင်းသင်းတဲ့ပေါင်းသင်းဆက်ဆံတဲ့ပတ်ဝန်းကျင်ကြောင့်များသောအဖြစ်ဖြစ်လာတယ်လို့ယူဆကြတယ်ပေါ့ဒီနေရာမှာမိဘအုပ်ထိန်မှုကအဲ့လောက်ကြီးတောင်အေးမပါဘူးလို့အန်ဩဖွဲ့ရာတွေ့ရှိရတယ်ပေါ့နော်ဥပမာကျွန်တော်တို့ကတူညီတဲ့မိဘတူညီတဲ့အုပ်ထိန်မှုတူညီတဲ့စီကံတူညီတဲ့အုပ်ချုပ်မှုစနစ်ထဲမှာတူညီတဲ့မိသားစုထဲမှာကြီးမင်းလာတဲ့မောင်မနှစ်ယောက်ဒီလုံးဝမတူညီတဲ့ကိုယ်ရည်ကိုယ်သွင်းနဲ့လုံးဝမတူညီတဲ့ဉာဏ်ရည်တွေရှိနိုင်တယ်ဒါပေမဲ့ဒါကတော့ပြောင်းရင်းတဲ့သူတွေလည်းရှိနေသေးပါပဲအဲ့တော့နောက်ဆုံး module 6မှာဆိုလို့ရှိရင်ပျော်ရွှင်မှုအကြောင်းသင်ရတယ်ဥပမာဘာဖြစ်ရင်ပျော်ရွှင်မယ်ညာဖြစ်ရင်ပျော်ရွှင်မယ်ဆိုပြီးတော့ပျော်ရွှင်စေမယ့်အကြောင်းအရာတွေစဉ်းစားတဲ့အခါမှာတကယ်ဖြစ်တာထက်ပိုတွက်လေးရှိကြတယ်တဲ့ဥပမာငါကတော့ဆမိုးအောင်ပျော်မှာပဲဆိုပြီးတော့တွေးလေးရှိကြပဲမှာတကယ်တမ်းဆမိုးဝဲအောင်ပြီးတော့ခဏပဲအဲ့ပျော်ရွှင်မှုကပြတ်ကွယ်သွားတာပဲငါတော့အခုခုရရင်ပြောမှာပဲဆိုရင်အဲ့အပြောကခဏပဲခဏတယ်ကျွန်တော်ပျော်ရွှင်မှုကရရှိမခံဘူးပေါ့နော်ဒီ habituation လို့ခေါ်တယ်အဲ့ဒါကဒေသကြတကြဖြစ်ခြင်းပေါ့ကျွန်တော်တို့ဘဝမှာဝမ်းနည်းစရာတွေပဲဖြစ်စေပျော်စရာတွေပဲဖြစ်စေလူတွေကအလျင်အမြန် adapt လို့ခေါ်တယ်ဝေးစားလက်ခံနိုင်တယ်ကွာခဏလေးဥပမာဝမ်းနည်းစရာအရန်ကောင်းပေမဲ့အဲ့ဒါအချက်ကြီးကသူတို့အတွက်ဒေသတကြဖြစ်သွားတတ်တယ်ဝမ်းစားစရာဘယ်လောက်ပဲကောင်းကောင်းအဲ့ဒါယူဒေသတကြဖြစ်သွားတတ်တယ်
အခုလက်ရှိအခြေအနေနဲ့နောက်ထပ်အသစ်တစ်ခုအခြေအနေအသစ်တစ်ခုရှိမယ်အဲ့ဒါက1နဲ့ဆက်ဖြစ်စေ1တဆက်ဖြစ်စေအဲ့ဒီ set point တစ်ခုမှာကျွန်တော်တို့ကနေသားတခြားအလျင်အမြန်ဖြစ်သွားတတ်တယ်ပျော်ရွှင်မှုကြောင့်လေ့လာတဲ့အချိန်မှာရှေးကအယူဆနဲ့တွားပြီးတော့ kajian ရဲ့ပေါ့နော်ပျော်ရွှင်မှုဆိုတာအဲ့ကျွန်တော်တို့ဘဝဘာကိစ္စရက်တွေဖြစ်လဲဆိုတာအဲ့ဖြစ်တဲ့ကိစ္စရက်တွေကိုဘယ်လိုမြင်လဲဆိုတာပေါ်မှာပဲမူတည်ပါတယ်တဲ့နောက်ဆုံးမှာပညာရှင်တွေကအဲ့လိုမျိုးကောက်ချက်ချတယ်